မြင်းမြည့်ရဲ့ကလေးကွားကနေစပြီးတော့အမှုပြန်လမ်းနဲ့ဝင်ကလေးကကျွန်တော်ကကြီးကြီးကရနေရေးပြခဲ့ရတယ်ဆိုတဲ့အတွက်မြင်းမြတ်ကိုတန်ရောတဲ့ယနေ့တိရှိနေတော့မှာပဲခင်ဗျာမြင်းမြတ်ကကာယသားတွေကိုမျိုးစုံရတယ်ကွာကျွန်တော်လူရမလားကြမ်းမလား၆ကမလားဆိုးရမလားမျိုးစုံလည်းရတယ်ကွာရွာလူကိုလောက်တာအဲ့လိုကနေခုံလောက်ဝေးဂျိုဝမ်တော့ကပါကြိုက်ဘာဘာဘာလို့အဲ့တော့ငုံနေရတာတော့သူကလုံယူတဲ့အကျဉ်းကိုယူတာဘာဘာနဲ့သူအိုင်းနေအောင်သူရောက်နေဒီဒီသက်ကောင်ဒီဥဆောင်မဲ့သူဒီနေအောင်သူရောက်နေတာဒီတဲ့ကလူကသူဖြစ်နေနိုင်လိုက်ရအချင်းရင်းတွေအများကြီးအမှုပညာသမားအချင်းတွေကြားမှာနိုင်လိုက်ပို့သွားမှာသူနိုင်ရတော့သူကမော်ဝင်နေလို့တော့ကျွန်တော်ပြောချင်တယ်ပေါ့ဗျာမြင်းမြနဲ့ဆိုရင်ကျွန်တော်ကတငယ်ရင်းအနေနဲ့ဘလို့မှရိုက်လို့မသိတော့ဘူးတကယ်ဆိုကျွန်တော်ကမြန်မာနိုင်ငံမူလနဲ့ကြောင့်သားဘုရားပြန်ရိုက်ချင်တာပေါ့ဗျာသူနဲ့ကျွန်တော်ပြင်းလွားရင်တကယ်ရင်းနှစ်ယောက်ဂေါ်လီရိုက်လာတယ်ရေဝင်းပြစ်တာတွေလုံချင်တာပေါ့ဒရင်ဝါလာကြွအောင်စောင့်နေပါတယ်ဟုတ်ဒရင်ဝါလာကြွတော့ရရမြပွဲကုန်ကပ်ပါပဲကျွန်တော်ကလေးမွေးနေလည်းကပ်ပါပဲဘုန်းကြီးပြန်လည်းကပ်ပါပဲမင်္ဂလာတော်လည်းကပ်ပါပဲကျွန်တော်လူမညာတွေကိုလူမညာဓမ္မအကျောဆုံးကလူမညာသေဝါမှာအကျောဆုံးပဲလူမညာဓမ္မလူမညာသေဝါရင်ဘဝဆိုရတယ်ဒီဘက်ကအထူးပွဲကိုအပြူအပြဲနဲ့လာပြီးကြည့်ရတဲ့အကြောင်းကတော့တငယ်ရင်းတွေအများကြီးရဲ့ဖိတ်ကြားချက်ပေါ့နော်ဒီမှာကမင်းသားကလည်းကိုယ့်ရဲ့တငယ်ချင်းအောက်မှာရှိနေတဲ့လူချင်းတော်သေးလေးညာလည်းကိုယ့်ရဲ့တငယ်ချင်းအဲ့တော့တကယ်မပြင်းတဲ့တငယ်ရင်းတွေဖိတ်ကြားချက်ရစိတ်ထားမပြတ်ရအောင်လာပြီးတော့ကြီးကျူအားပေးနေလိလသုံးတာကဲခတ်တာပေါ့လေဒါလိုက်သားလည်းကိုသောအာယုံနိုးအမှုအာယုံဦးသူအာယုံဦးသူကနိုးရင်မှလည်းနိုးမှာပေါ့လေအကူသားယုံမှုဆိုတော့ကိုရဲလာဆရာကြီးပါပဲအဲ့တော့ဒီလိုတက္ကမျိုးလေးမှာတရင်တနည်းနဲ့အားလုံးအိုက်တာရီယောဒါတာရီယောကရင်းနှီးနေတဲ့ခါကျတော့သူကလည်းကိုကလည်းပြန်ပြီးအားပေးခြင်းနဲ့သူရဲ့အနေသားလေးကိုကြည့်ခြင်းနဲ့သုံးသက်ခြင်းနဲ့ပေါ့နော်အဲ့စိတ်နဲ့လာပြီးအားပေးတာပါနောက်ပြီးရင်းနှီးမှုမှလည်းပဲသူကပြောခဲ့လို့ပဲမြင်းမြတ်တို့ဘာလို့ဆိုတာတက်တာငယ်တော်လည်းပဲတငယ်ရင်းပေါင်းသင်းကိုပေါင်းသင်းဆက်ဆံနောက်ပြောင်းဒီလာဝါလာမှလည်းဆိုတော့သူ့တက္ကသိုလ်လေးကိုလည်းကိုကအခုလုပ်လို့ပေါ့ဖရီးလေးကြည့်ရတော့ဖရီးလေးကြည့်ရတော့ကလာပြီးအားပေးတာပေါ့နော်ကျွန်တော်ယောက်ျားအတွက်နာရီကိုကုဝင်လိုက်ောက်တာငါသိငွေအောင်ရေငါတို့ရဟစ်တလာတို့လိုပဲကြောက်လိုက်ကြတာဟာလေဒီမှာနှစ်သိန်းကျွန်တော်အကုန်လုံးကျွန်တော်သိမ်းမယ်နော်နောက်မျိုးတွေသိရင်လည်းဖုန်းဆက်ခင်ဗျာကြာပြီရောမြင်းငယ်စပြီရောမြင်းငယ်ရေလို့အခြေကြည့်ကြတယ်ကစပြီရောမြင်းငယ်စပြီရောဝင်လာကြတယ်ကအမှုမြတ်လောကရဲ့ဝင်ကြတယ်ဒါလည်းသာချိုင်းရှိန်နဲ့ကျွန်တော်နဲ့ကမြင်းမြတ်ရေကျွန်တော်ရေရိုက်တာချိုင်းရှိန်နဲ့နောက်ဆိုးပြေတစဉ်ရေကျွန်တော်တို့စပြီရောကြက်တက်ပဲရိုက်ရင်းနဲ့ရင်းနှီးကြကြတာပေါ့နော်အဲ့တော့ကျွန်တော်ရဲ့ဟိုမြင်းမြတ်ရဲ့ခလေးကွားကနေစပြီးတော့အမှုပြန်လမ်းနဲ့ဝင်ကလေးကကျွန်တော်ကကြီးကြီးကရတယ်ရေးပြခဲ့ရတယ်ဆိုတဲ့အတွက်မြင်းမြတ်ကိုတန်ရောင်းတဲ့ယနေ့တိရှိနေတော့မှာပဲခင်ဗျာစိတ်ထားတော့လူငယ်စိတ်ထားပေါ့အင်မတန်ပြည့်ဝတဲ့စိတ်ထားပဲပြီးတော့ကျွန်တော်စိတ်ထားသူပါတယ်သူရဲ့စိတ်ထားလည်းကောင်းဘူးပညာလည်းကောင်းနေလား तू ကကာလိုက်တာမျိုးစုံကိုပယ်ပယ်နေနေပြောဆောင်နေတော့ကျွန်တော်မြင်တယ်လားအကောတော့မပြောလိုက်ရဘူးအဲ့ဒါလေးထင်ပြောချင်တာမိပါတယ်နော်ဟိုမှာမြင်းမြတ်ကကာယသားတွေကိုမျိုးစုံရတယ်ကွာကျွန်တော်လူရမလားကြမ်းမလား၆ကမလားဆိုးရမလားမျိုးစုံလည်းရတယ်ကွာပြီးတော့သူ့ရဲ့အိုက်တင်ကလူငယ်တွေကြောင်းထဲမှာအရန်ကြိုက်တယ်သူကလုံယူတဲ့အိုက်တင်ကိုယူတာတဘာဝနဲ့သူအိုင်းနေအောင်သူရောက်နေတာဒီဒီသက်ကောင်ကိုပြုံးဆောင်မဲ့သူဒီနေအောင်သူရောက်နေတာဒီတဲ့ကလူကသူဖြစ်နေအဲ့လိုဒီသူ့ရဲ့မှုတွေကဝင်တယ်သဘောပြောင်းရတော့ဗျာဟိုနိုင်လိုက်ရအချင်းရင်းတွေအများကြီးအမှုပညာသမားအချင်းတွေကြောင်းမှာနိုင်လိုက်ပို့သွားမှသူနိုင်ရတော့သူကမော်ဝင်နေလို့တော့ကျွန်တော်ပြောကျင်နေပေါ့ဗျာဒါလည်းရင်းမှုနဲ့ဟုတ်တာပါအခြားတော့ကျွန်တော်ပြည်စုအများကြီးရှိပါတယ်အားလုံးလည်းလေးသားပါအားလုံးကတော့တယောက်တစ်မျိုးစီတော့တော်ရလည်းပဲဒီနယ်ပယ်ကိုရောက်လာရတာပေါ့အဲ့တော့ကျွန်တော်ကစကားလေးကြုံလို့မြင်ရတယ်ကျွန်တော်ချီးကျူးတာပါပေါ်ဝင်နေဆိုတာဟိုတော်တဲ့ကလေးလိုချီးကျူးတာပါကျွန်တော်မြင်ရတဲ့လုံနဲ့အဲ့လိုဒီသူ့ကိုကျွန်တော်ချစ်လဲချစ်တယ်သူ့လူမိညာကိုလည်းလေးသားပါပွားရှင်းပေးရမှာနော်စားလိုက်တာအဲ့လေတကင်းခေါ်လာမယ်ဆိုဘယ်နဲ့တိကနဲ့ရုပ်ထုယူခေါ်လာတာတော့ဘယ်နဲ့တိကနဲ့ရုပ်ထုရမှာတော့လူညာသူကြီးမှလားမကြီးဘူးလားဒါပဲပြောရင်းလို့ချင်းပတ်စံတော့မရအချက်တော့ရအဲ့ဒီချင်းငါဘာလို့ရမှာတော့ချင်းရောမချင်းသူကတကယ်ဇက်လိုက်ဆိုတာကကျွန်တော်ဖန်တကားကြဇက်လိုက်ဆိုတာမင်းလားမင်းလားဆိုတော့အမှန်ကဟိုတော့ကကြောင်းငင်သွားဆိုဒီကောင်ရွှေဘဆိုရွှေဘဇက်လိုက်တယ်ဇက်သူ့ကိုသူ့မမီဘူးသူ့ကိုပိဒါရမ်းချစ်တယ်ပိဒါရမ်းကြိုက်တယ်သူမမပိုင်ဒီတက်ကမဖြစ်တော့အဲဇက်လိုက်တယ်ဒီမှာလည်းမြင်းမြတ်ကိုလူငယ်တွေဇက်လိုက်လို့ပြောတာအဲ့လိုမပါမပြည့်မကြိုက်မပြည့်ကြိုက်နေတရမယ်မင်းသားလည်းမှမြင်းမြတ်ပါနေရသေးအောင်မြင်းမြတ်ကိုကျွန်တော်ကမင်းသားနဲ့ခေါ်တယ်။နောက်တစ်ခါတကယ်လေသူကသေဆုံးတဲ့နေရာမှာမင်းသားပြောတခါသေးသူလည်းကြော်တွေ့တဲ့ခါမှာဟဲ့မင်းသားပဲလေပါအဲ့လိုတော့ကျွန်တော်ပြောခဲ့မိတာရှိပါတယ်။အဲ့တော့မြင်းမြတ်ကိုလည်းပဲမင်းသားလည်းမင်းသားပါလို့ရ။ကျွန်တော်လည်းမြင်းမြတ်နဲ့ကတွဲပြီးတော့မရက်ခဲ့ရဘူးလား။ကျွန်တော်မြင်းမြတ်ရဲ့နဲ့ကျွန်တော်နဲ့ရင်းနှီးမှုကဇက်ကျွန်တော်ကဟိုလူကျွန်တော်ကြောက်နေနဲ့တော့ပြီးတော့ဇက်ကိုခံရတဲ့လူကြောက်အနေနဲ့အများနဲ့တွေ့ရတယ်မင်းမကျွန်တော်ခင်မင်းကြီးနေတယ်ပေါ့အဲ့လိုနေတဲ့သူ့ကိုကျွန်တော်ဇလန်းလေးတွေကြားထဲမှာတွေ့ရတာပဲရှိပါတယ်။သူပါလေကားထဲမှာကျွန်တော်ပါဝင်ရခုခင်းတော့မရခဲ့ပေါ့။ဒါပေမဲ့လူကြီးကတော့အရင်ရင်းနေပါတယ်။အ
ဒါမဲ့ तू ကြဲတဲ့စကားတွေကိုကြည့်ရမယ်ဆိုရင်တော့အမနာမည်ကြီးရဲ့ကतू စကားသလုံးပြောရင်တော့ तू ကဘန်းသားကြီးကြံ့ကြံ့ကြဲ့မှာဖိအောင်တို့ပါပဲဘာညာအမျိုးအများကြီးပဲ तू ကြံရတဲ့ညာဂျင်းအောင်ပါရင်ဂျင်းအောင်ဆိုတော့သူ့ရဲ့နာမည်ကြီးရဲ့ညာရဲ့အဲ့ဒါတွေကပိဿရဲ့နှလုံးသားကိုဖမ်းမနိုင်ခဲ့တဲ့သူ့ရဲ့ရည်သွေးတွေပေါ့啊他都了没有接住了没有追着给你的时候你递着你啊都了接着我接又接多少你了那咱们的咖啡吃不了就别没嘛我们吃不了嘛别没嘛你就不吃了嘛不别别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 ရောရရင်တော့ကျွန်တော်ရချင်းတယ်ဒါပေမဲ့ဟိုကျွန်တော်အနေနဲ့ကျအသက်ကအသက်ရကြီးသွားပြီကျွန်တော်တော့ခုနေရအသက်လေးများရမငယ်နဲ့ကျွန်တော်အသက်40လောက်ဆိုရင်တော့ကျွန်တော်သူ့ရဲ့တော်ရိုက်လို့အဆင်ပြေသေးတယ်ဒါကျွန်တော်အသက်က60နဲ့60တော့တော်တော်ကြီးလည်းအူသွားပါပြီမင်းများနဲ့ဆိုရင်ကျွန်တော်ကတငယ်ချင်းအနေနဲ့ဘလို့မှရိုက်လို့မသိတော့ဘူးတကယ်ဆိုကျွန်တော်ကမြန်မာနဲ့ကျွန်တော်မူလနဲ့ကြောင့်သားဘဝပြန်ရိုက်ချင်တာပေါ့ဗျာသူနဲ့ကျွန်တော်ပြေးရင်လောရင်တငယ်ချင်းနှစ်ယောက်ဂေါ်လီရိုက်တာတည်ရင်းပြစ်တာတွေလုပ်ချင်တာပေါ့ဒါပေမဲ့အသက်ရကမပြေးတော့တဲ့အခါကျတော့ဂေါ်လီမရိုက်တော့ဘူးဖြစ်နိုင်တော့မင်းနဲ့ကဟဲ့ဝိုင်းအတူရလူမညာလို့ကတော့ကျွန်တော်အလင်းတင်လို့ရှင်တောက်ဖို့မတက်ပါနဲ့ဇပွဲကြီးကပါနဲ့လူရှင်တော်လို့ပါကျွန်မပင်မလို့ကတော့လူရှင်တော်ပေါ့ဒါပေမဲ့အခုချိန်မှာတော့ကျွန်တော်ကဇညွန်းလေးရေးတဲ့အပိုင်ကိုရောက်နေတဲ့အတွက်ဇညွန်းလေးလည်းရေးပေးပါမယ်အမယူဘုန်းကလည်းလွန်ခဲ့တဲ့နှစ်ပိုင်းကဇညွန်းရေးသမားဖြစ်နေကျွန်တော်နှစ်တော်တော်များများတာဝန်ထမ်းပေါင်းခဲ့ရပါတယ်ဒါပေမဲ့ဒီကိုဗစ်ဖြစ်တဲ့ကာလမှာတော့များနည်းလူရှော့တဲ့ပေါ်တွေမှာကျွန်တော်လည်းပါခဲ့တာပေါ့နော်အဲ့တော့ကျွန်တော်အခုတော့အပြင်ဇညွန်းလေးရေးရတဲ့ဘန်တော့ရောက်ခဲ့တာပေါ့ဇညွန်းရေးတဲ့နေရာမှာရှိနေပါတယ်ဒီကျွန်တော်ဖြစ်နေစင်မော်ကိုကကျင်ပါတယ်တင်းဝါလာကျွန်းအောင်စောင့်နေပါတယ်ဟာတင်းဝါလာကျွန်းတော့ဒါရမ်းရပွဲကုန်ကပါပဲကျွန်တော်ကကလေးမွေးနေလဲကပါပဲဘုန်းကြီးပြန်လဲကပါပဲမင်္ဂလာပုံလဲကပါပဲသူရကပါပဲဟုတ်ကဲ့ပြန်ကနိုင်ပြီပြန်ကရမယ်ဟိုကလေးလိုတော့ဂျုံလို့မဟုတ်တော့မျိုးနိုင်ဘူးပေါ့ပသက်နဲ့လဲ orange ကျုပ်လေးနဲ့ဟာသားကိုကျောနိုင်တာပေါ့လူကျွန်တော်အားလုံးနဲ့ကျွန်တော်နဲ့တော့အပေါင်းအဆက်ဆက်အကုန်လုံးရှိတယ်လူကျွန်တော်မှန်တယ်မြတ်လူကျွန်တော်မှန်တယ်မြတ်ကျွန်တော်နဲ့လည်းပဲရင်းနေတယ်မကင်းဘူးလို့ပြောတယ်ဘာကြောင့်မကင်းလဲဆိုတော့ကျွန်တော်အသက်ရွယ်အားဖြင့်လည်းပဲလူကျွန်တော်အသက်ကြီးပန်းရောက်လာခဲ့တယ်နောက်ပြီးတော့ကျွန်တော်လူကျွန်တော်ပြိုင်ပွဲတွေမှာလည်းကျွန်တော်ပြိုင်ပွဲလေးတွေအများကြီးရလာခဲ့ဘူးလေနောက်ပြီးအောင်မြင်ခဲ့တယ်ပေါ့နော်နောက်ပြီးလောလောဆယ်လည်းဇညွန်းနေရွေးရတယ်ရှိတဲ့အခါကျတော့လူကျွန်တော်လေးတွေကသုံးတရားအဖြစ်ခဲရှိတိုင်းမှာကျွန်တော်ဒီကိုလာကြပါတယ်တယ်လီဖုန်းနဲ့လည်းလာတာရှိတယ်ဒီကိုယ်တိုင်လည်းလာတာရှိတယ်ဘယ်လိုအဖြစ်ခဲတယ်လဲယောမသူတို့ပြိုင်ပွဲလေးတွေရှိရခက်ခဲမျိုးတွေရှိမယ်အခမ်းအနားတွေမှာဂျေဘေးကယ်ဆယ်ရေးတို့အဲအစားပွဲလေးလမ်းနေပေါ့ဗျာဘူခါလိုဝါမျိုးဝါသာရှိမယ်ဆိုရင်တို့ဘလို့ကရင်ကောင်းမလဲဘလို့ဇံညွန်းလေးတွေကောင်းမလဲကျွန်တော်လည်းကြံကြံတောင်းနေကျွန်တော်ဇံညွန်းလေးတွေလည်းကြံကြံပေးတယ်ဟာသားပိုင်းလေးလည်းကျွန်တော်ရေးတယ်ပလောင်လေးလည်းရေးပြီးအဲ့လိုနေရာဖြစ်တဲ့အတွက်မြန်မာနိုင်ငံဟာသားပညာရှင်များအစည်းအုံးဆိုကျွန်တော်လည်းလုံးဝမကင်းပါဘူးလုံးဝအဆက်ဆက်ရှိပါတယ်ဟာသားပညာကိုလေ့လာလိုက်စားတဲ့လူမှန်သမားအားလုံးနဲ့ကျွန်တော်လည်းခင်ပါတယ်တချို့ဆိုရင်လူရှင်တော်မဟုတ်ပါဘူးလိုင်းပေါ်မှာခင်ရတယ်ကျွန်တော်လည်းဘီဂိုလိုက်တွေကစားနေတယ်ခင်ပြီးတော့ကျွန်တော်လူရှင်တော်ဝါနာပါလို့ပါဆိုပြီးတော့လာမေးရလူရှင်ပါကျွန်တော်လိုင်းမောင်းကနေပြီးတော့ကျွန်တော်ကဟာသားကိုပို့ချတယ်အဲ့တော့လိုင်းမောင်းကနေပဲအပြန်အလှန်သူပြောကိုပြောတဲ့ဟာသားကိုပို့ချနေတဲ့အောင်မြင်ခဲ့တဲ့ကလေးတွေရှိတယ်။ဒီမှာဘဲငွေဟိုးမှာဆိုရင်ကျွန်တော်ဗီရဝန်တန်းကလေးလေးရှိတယ်။သူကမျက်လည်ပညာဝန်တာပါတော့သူကမျက်လည်ပညာလေးပေါ့။အဲမော်နုပညာလို့ခေါ်တယ်။သူကလုံးတော့တာမျက်လည်ကျွန်တော်နဲ့လိုင်းမောင်းမှာပြောရင်းပြောနေလူရှင်တော်ဖြစ်နေတယ်။ကျွန်တော်လိုင်းမောင်းမှာပတ်ပေါင်းပေါင်းကြီးတွေတင်ပေးတယ်သူမှတ်တယ်။လိုင်းမောင်းကနေဟာသားကိုရေးပေးတယ်သူမှတ်တယ်။အဲ့လိုနည်းနဲ့လိုင်းမောင်းမှာသူများကျွန်တော်ကဟာပြောရင်းနဲ့ကျွန်တော် online ဟာသားတင်တယ်ဖြစ်မှန်းသိဖြစ်ပြီးတော့သူအောင်မြင်ခဲ့လူရှင်ကိုဖြစ်နေပါတယ်။ပြန်လည်ဘုမကူနေပါလေခင်ဗျဟုတ်ကဲ့ပါကျွန်တော်ကတော့အစွားပြောလို့ပါပဲအနုပညာလုပ်ငန်းသူလုပ်ပြီဆိုလို့ရင်ဘာပြောပြောနံပါတ်1ကတော့အောင်မြင်ချင်တာပေါ့အောင်မြင်လဲကြိုးစားတာပေါ့ထို့လို့သူကလည်းအောင်မြင်ချင်တယ်လို့တရုတ်တော်ကလည်းအောင်မြင်ချင်တာပဲဒါတောင်လည်းအောင်မြင်အောင်ကြိုးစားခဲ့တယ်လို့ပဲမင်းသားမင်းကြီးကလည်းပဲသူဒိတ်တင်ကျသူ့ဒီလိုခက်ခဲတဲ့အချိန်မှာပုံပြချင်တာပေါ့ဗျာကျွန်တော်အနုပညာတွေကိုအနုပညာဓမ္မအကျောဆုံးကအနုပညာသေဝါမှာအကျောဆုံးပဲလူမညာကမှလူမညာတေဝိုင်းဘဝဆိုရတယ်အဲ့တော့လူမညာတေဝံလည်းကြောက်တယ်ပေးသနဲ့ဝေးမှလည်းကြောက်ပါတယ်အဲ့တော့ကျွန်တော်ကပေးသရဲ့ချစ်ချင်းမြတ်တာကိုအများအားခံယူနေနိုင်မှုအတွက်လူမညာတွေကိုအများအားရှင်းတော်အောင်ကျွန်တော်ရုံးနဲ့ကြိုးစားနေပါမယ်ပေးသကလည်းအများအားချစ်ပေးရပါကျွန်တော်ပါဝင်အခုရှိတဲ့မင်းသားမင်းမီးအားလုံးလူမညာမားယူလည်းလူမညာမတရားအောင်ဘဝမတရားအောင်စောင့်ရှောက်ပေးတော်မူကြပါအားပေးတော်မူကြပါလို့ကျွန်တော်ဒါလေးကိုတိုက်တွန်းနေတယ်ပဲမိတ္တာပို့ပါပါခင်ဗျာမလို့ခြင်းဘူးအဲ့ဒီအာပြေစင်မောငါမလို့ခြင်းဘူးငါလည်းကိုနဲ့တရားဝင်လက်မှတ်ချိုးလာအဲ့ဒါဘာဖြစ်လဲသူမချစ်မယ်ငါချစ်တယ်ကိုငါပြန်ပေးဟာမပေးနိုင်ဟဲ့စစ်မနေရနေလဲမယူနဲ့နေလဲမယူနဲ့ဒီတော့ကိုဘွားကိုနားလေနားပေါင်းမယ်